တောင်ကုန်းများနှင့်တစ်တောထူထပ်သောစိတ်ငြိမ်သောတောမြိုင်ရွာတွင်တိုပိုင်ဟုခေါ်သောစူးစမ်းလိုသောကောင်လေးတစ်ယောက်နေထိုင်ခဲ့သည်အခြားကလေးများသည်လယ်ကွင်းများတွင်ကစားခြင်းသို့မဟုတ်အင်းတို့၏မိဘများကိုကူညီပေးစဉ်တွင်တိုပိုင်သည်တောအုပ်များကိုစူးစမ်းလေ့လာကာလျှို့ဝှက်စမ်းကြယ်မှုများကိုရှာဖွေခြင်းကိုနှစ်သက်ခဲ့သည်တညနေခင်းတွင်တစ်ပင်များအောက်တွင်နေအောင်ကျလာသောအခါတိုပိုင်သည်ယခင်ကထက်ပိုမိုနှဆိုင်စွာစွန့်စားခဲ့သည်လေကပိုအေးလာပြီးအရိပ်တွေကရှည်လျားလာတယ်နောက်ပြန်လှည့်ဖို့စဉ်းစားရင်းနဲ့တိုးတိုးလေးအော်ဟစ်တန်ကိုကြားလိုက်ရတယ်မင်းအိမ်ကအဝေးကြီးပဲကွာတိုဘီသည်လှည့်ပတ်ကအေးခဲသွားသည်သူ့အထက်တွင်အမြင့်ကြီးပေါ်ရှိဝတ်တစ်ချပင်ထက်အရက်မြင့်သောအမျိုးသမီးတဦးသည်ညနေခင်း၏ကောင်းကင်အယောင်ကိုကျင်နာသောမျက်လုံးများဖြင့်ကြည့်နေသည်သူမဒူးထောက်လိုက်ပြီးကြီးမားသောလက်များမြေပြင်ပေါ်တွင်ကျိန်းဝတ်ကာပြုံးလိုက်သည်မင်းကအကြီးကြီးပဲတိုဘီရင်မောသွားသည်ဘလူးမကြီးကတခစ်ခစ်ရဲပြီးအဝေးကမိုးချင်းတန်လိုငါနာမည်ကမာရာပါမင်းဆုံးရှုံးရမှာတိုဘီကခေါင်းခါသည်မပြောက်ပါဘူးစူးစမ်းယုံပါပဲမာ၏အပြုံးသည်ကျဲလာသည်တတိရှိလိုက်တာမဟုတ်လားသူမကလက်ကိုဆွဲကာပလက်ဖောင်းတစ်ခုလိုဖွင့်ကာလက်ဖွားကိုဆန့်ထုတ်လိုက်သည်ဒီကနေကဘာကြီးကိုမြင်ချင်လားခဏတုံဆိုင်သွားပြီးနောက်ထားပိုင်သည်သူမ၏လက်ပေါ်သို့တက်လာသည်မောရာကသူ့ကိုညင်သာစွာမြှောက်လိုက်ပြီးသူ့ပခုံးပေါ်တင်လိုက်တဲ့ဤအမြင့်မှနေ၍တိုဘီသည်တောတောင်ဘက်ရွာကိုဖြတ်ကာအဝေးမှတောင်တန်းများအထိမြင်နိုင်သည်လှတယ်မဟုတ်လားမိတ်ကညှင်းညူလိုက်သည်တနေ့တော့ဘေးဥပတ်ကြုံရတဲ့တောမီသည်အုံးွယ်ကိုချင်းချောက်သည်ရွာသားများထိတ်လန့်သွားတော်လဲတိုဘီသည်မြည်သူကကူညီနိုင်သည်ကိုသိသည်သူသည်မိုင်ဤရှင်းလင်းရေးစီသို့ပြေးသွားပြီးသူမကိုတောင်းပန်လိုက်သည်မဆိုင်မတပင်မိုင်သည်ရွာစီသို့လျှောက်လာသည်သူမ၏ကြီးမားလှသောခွန်အားကိုအသုံးပြု၍မိရှုမိပန်းများဖန်တီးရန်မြေကြီးမှတစ်ပင်များကိုစုပ်ခွာပြီးနောက်မိတောက်ကိုငိမ့်သက်ရန်အတွက်မြစ်ထဲမှရေကိုလက်ထဲတွင်ကင်ဆောင်လိုက်သည်ဘလူးမကြီးသည်ရင်းတို့၏အိမ်များကိုကဲတင်နေစဉ်ရွအာသာအန်နီရလွန်သွားသောအခါအောင်းဝေမှလူများသည်မာရာကိုဘလူးအဖြစ်မမြင်တော့ဘဲအုတ်ထင်းသူအဖြစ်မမြင်တော့ပေသူတို့သည်သူမအားကြိုဆိုကြပြီးသူမနှစ်သက်သည့်အတိုင်းသွာလာနိုင်သည့်တောဆက်တွင်အိမ်တလုံးဆောက်ပေးကြသည်ထို့ကြောင့်ကောင်လေးနှင့်နူးညံ့သိမ်မွေ့သောဘလူးမကြီးသည်အရင်းနှီးဆုံးတငယ်ချင်းများအဖြစ်ဆက်လက်တည်ရှိနေခဲ့ပြီးအကြီးဆုံးလုံးသားများသည်အသေးငယ်ဆုံးသောနေရာများတွင်အိမ်တလုံးကိုရှာဖွေတွေ့ရှိနိုင်ကြောင်းသက်သေပြခဲ့သည်ပြီးပါပြီအဆုံးထိနားထောင်ပေးလို့ကျေးဇူးအများကြီးတင်ပါတယ်